လူရန်တဲ့နောက်မတ်သူစာကိုဒီကနေ့အော်တိုဘာလ13ရက်နေ့ကတကုံမြို့တိအရှေ့ပိုင်းမြို့နယ်တရားရုံးမှာနိုင်ငံတော်စုပူလှုံ့ဆော်မှုဆိုင်ရာပုံမှန်905ကာကြီးနဲ့ပထမအဆုံးအကြိမ်ကျုံးထုတ်စစ်ဆေးပြီးအင်းစိန်တောင်ကိုပို့ဆောင်လိုက်တယ်လို့မိသားစုဝင်တွေရှိကနေသိရပါတယ်။ဒီကနေ့စစ်ဆေးမှုဟာပထမအဆုံးအနေနဲ့တရားရုံးမှာအမှုဆွဲတင်လိုက်တာဖြစ်တဲ့အတွက်စစ်ဆေးမေးမြန်းတာမျိုးမလုပ်ဘဲနောက်တစ်ခါရုံးချင်းကိုအော်တိုဘာလ28ရက်နေ့ကိုတတ်မှတ်လိုက်တယ်လို့မတ်သူစာရဲ့ခင်မုန်းဖြစ်သူကိုရဲကိုကမြန်မာနောင်းကိုပြောပါတယ်။စတေမလာတရက်နေ့ကလေးကအိမ်နဲ့အဆက်အသွယ်ပြတ်နေပြီးဒီကနေ့မှမတ်သူစာနဲ့ပထမဦးဆုံးအချိန်လူချင်းပြန်လဲတွေ့ဆုံရတာဖြစ်ပေမဲ့မတ်သူစာဘေးနားမှာရဲတပ်ဖွဲ့ဝင်တွေစောင့်နေတဲ့အထက်လွတ်လွတ်လပ်လပ်စကားပြောဆိုရတာမျိုးမရှိဘူးလို့ကိုရဲကိုကဆိုပါတယ်။ဟိုကရဲရဘေးနားမှာရှိနေရအောင်။ရဲနေရလည်းဘေးနားမှာသူ့ဘေးနားမှာကတ်နေရအောင်။အားအကြောင်းဘာမှအဲတချို့ပိစားရဲဘာမှတော့ပြောလို့မရဘူးပေါ့နော်။ရဲနေမိသားစုဟိုကျမကြီးအချိန်ကြီးကောင်းရဲ့လား။အမီးလေးအချိန်ကြီးကောင်းရဲ့လား။အဲအဲဒါလည်းပြည်လာပါသက်35နှစ်အရွယ်တရင်တော်ဟောင်းမတ်သူစာဟာစူပူလှုပ်ဆောင်မှုဆိုင်ရာပုံမှန်905ကာကြီးနဲ့တကုံမျိုးတိအရှေ့ပိုင်းမျိုးနယ်မှာဖမ်းဝရန်ထုတ်ခံထားသူဖြစ်ပြီးမေလအတွင်းကနေအင်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေအင်အားအများပြားနဲ့ဝင်ရောက်ရှာဖွေခဲ့ပေမဲ့ဖမ်းဆီးမခံရဘဲလွတ်မြောက်သွားခဲ့ပါတယ်မတ်သူစာရဲ့နေအင်ကိုစစ်ကောင်စီကဝင်ရောက်ရှာဖွေဖမ်းဆီးရမှာသူ့ကိုမတွေ့လို့ခင်မုန်းဖြစ်သူကိုရဲကိုကိုဖမ်းဆီးပြီးစစ်ကြောရေးမှ၄ရက်ကြာထိန်းသိမ်းကအာမခံနဲ့ပြန်လွတ်ပေးခဲ့ပါတယ်အဲ့ဒီနောက်မှာတော့မတ်သူစာဟာကမာယုံမြို့နယ်မှာတိတ်ဆောင်နေထိုင်ခဲ့ပြီးစတေမလာတရက်နေ့မှာတမိဖြစ်သူနဲ့ဖုံးပြပြီးတဲ့နောက်အဆက်အသွယ်မရတော့ဘဲပျောက်ဆုံးသွားခဲ့တာပါမတ်သူစာပျောက်ဆုံးနေစဉ်အတွင်းမိသားစုအနေနဲ့စစ်ကြောရေးစခန်းတွေရဲစခန်းတွေနဲ့အင်းစင်အကျဉ်းထောင်တို့မှာလိုက်လံစုံစမ်းခဲ့ပေမဲ့တရင်အစနာမရခဲ့ပါဘူးစနစ်ဖြစ်သူမတ်သူစာဟာတရင်သမားတယောက်အနေနဲ့ဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုရေးသားတင်ပြခဲ့ပေမဲ့စစ်ကောင်စီဘက်ကအခုလိုဖမ်းဆီးပြီးတရားစွဲတာဟာအနာသိစစ်ကောင်စီရဲ့လှုပ်ဆောင်နေကြပုံစံတိုင်းလှုပ်ဆောင်တာဖြစ်တယ်လို့ကိုရဲကိုကကပြောပါတယ်။ငါတို့လုံနေတာကိုသူကနိုင်ငံတကာသိအောင်ငါတို့အကောင်မကြီးပဲနဲ့ထောင်းထုပြီးတော့ရှောက်ဟိုရှောက်ဖွားပြီးရေးနေရလို့ဒါသူတို့ဘက်ကဆူဆဲပြီးတော့တင်းသမားကြီးကိုဆန်သူတွေတက်မှတ်ထားတာတော့ဒါဘယ်သူမှလည်းဘယ်သူမှန်လဲဆိုတော့နိုင်ငံလုံးတစ်ခါလုံးသိနေပါရဲ့ပို့တရတဟောင်းမတ်သူစာဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်ကဖွဲ့စည်းခဲ့တဲ့မြန်မာနိုင်ငံသတင်းမီဒီယာကောင်စီမှအဖွဲ့ဝင်တဦးဖြစ်ခဲ့ပြီးလွတ်လပ်သည့်အာရှအသံ RFA သတင်းဌာနအပါအဝင်ပြည်တွင်းကမော်ဒန်ဂျာနယ် ARD သတင်းဌာန7 Day သတင်းဌာန Friday သတင်းဂျာနယ်တို့မှအလွတ်လွတ်ကဲ့ခဲ့တဲ့ WAI သတင်းတော်တဦးလည်းဖြစ်ပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက် Friday တိုင်းနဲ့မြန်မာ Press Photo Agency တို့မှလွတ်တန်းသတင်းတော်ဖြင့်မေလအထိလွတ်လွတ်ကဲ့ခဲ့ပါတယ်ဖေဖော်ဝါရီလတရနေ့မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်သတင်းသမား100ဝန်းကျင်ကိုဖမ်းဆီးထိန်းသိမ်းခဲ့ပြီးပြည်내လွတ်မြောက်လာသူတချို့ရှိပေမဲ့လည်းသတင်းသမား50ကျော်ဟာဆက်လက်ဖမ်းဆီးခံထားရဆဲဖြစ်တယ်လို့ဖမ်းဆီးခံရတဲ့သတင်းသမားတွေကိုစီးရင်ကောက်ယူနေတဲ့ Detain Journalist Information မြန်မာကထုတ်ပြန်ထားပါတယ်ခင်ဗျာ